ถ้าเป็นจุดจอดไหนบ้างวะကျွန်တော်ပြခဲ့တဲ့မီရှု46လုံးတစ်လုံးချင်းရှုပ်ပြီးတော့ပြိုင်ပွဲဝင်มาဖြစ်ပါတယ်တစ်လုံးနဲ့တစ်လုံးနှစ်ပေကွဲခန့်အကွာကျွင်းကိုတတောင်လောက်တူးပြီးတော့ဝဘိုးဝါတစ်စစ်ပေါ့နော်အဲ့လောက်ကိုရန်နေတိတ်ထဲပြီးတော့မြေကြီးထဲမှာမြုပ်ထားပါပြီတချို့ဘေးကဘေးကဂျန်နဲ့အလုံးတွေကိုတော့ကျွန်တော်တို့ဒီခွက်ကလေးတွေနဲ့ဖုံးထားတာပါနော်ဒါလေးကလှပါလေမတော်ရမတော်ရမတော်ရမရှင်မတိုင်နေရှိပါလေတိုင်ဖွဲ့တွေကအကဲဖြတ်တိုင်နေရှိပါလေတိုင်တွေကတော့ကျွန်တော်ရှိခုပဲတဲလေးမှာထိုင်နေရပါလေမဆိုင်မြို့မှာပါဒါကတော့ပြန်လို့တော့မူသွားတဲ့ဆရာတော်ဘုရားကြီးကိုမိရှုမိဘနေနဲ့ပူဇော်တာပေါ့နော်ဒီအပေါ်မှာလွတ်တဲ့အလုံးနေနဲ့ကျွန်တော်တို့ဒီမြေကြီးထဲမှာမြုပ်ထားတဲ့အလုံးနေနဲ့တော့မတူပါဘူး။တိုင်ပွဲဝင်တဲ့အလုံးနေကတော့မြေကြီးထဲမှာမြုပ်ထားပါတယ်။အဲတော့မြေကြီးထဲမှာမြုပ်ပြီးတော့ရှို့မယ်အလုံးကတော့ဘယ်လိုလှမလဲဆိုတော့စောင့်ကြည့်ရမှာပေါ့နော်။ဒါကတော့ဒါသူအပြော်လွတ်တဲ့အလုံးနေပါ။အခုကျွန်တော်တို့ရရရှိမှာပါဘုရားကတော့ဘုရားတော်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 ဘု
လမ်းนี่ရှင်းထားပါမှာဟမ်တို့မဟဲခောက်လားใช่มั้ยโอเคအခုရှင်သွားအလာလေးဟိုဘက်ဒီဘက်ကိုပိတ်လိုက်ပါပြီဘာဖြစ်လို့လဲဆိုတော့ဒီပြိုင်မဲ့အလုံးတွေကနည်းနည်းမိဘွားပူများတဲ့အတွက်ကြောင့်โอเคပါမြင်ဘူးစီခြင်းလို့တောင်းပြီးတော့လွှင့်နေရပါญาติဥရတော်တော်အေးလာပါပြီအခုရှိုးဖို့အတွက်အမြင့်ကြီးတန်းမှာမြုပ်ထားတဲ့သူတို့ရဲ့မီရှူဝစီဘူးကိုကောင်းလေးကိုခေါ်ပြီးတော့စနက်တန်ကိုမီရှူပါတော့မယ်ကလေးတွေနောက်ကိုဆုတ်ပါတဲ့ပြရတယ်ဟာအဲဒါနဗန်နီတာရပါတယ်ဗျာငါးကောင်ဆယ်ကောင်ဆိုလဲဒီဆရာတော်ရဲ့ပြန်လုံတော်မူပွဲဇာပနာအနီမသဘာနာအခမ်းအနားကိုဒီနောက်မှာရှိတဲ့ချင်းလိုင်းခရိုင်တို့ချင်းဆန်ချင်းခေါင်အနေနဲ့ရရအမဲချမ်းရနေတကားတကားတွေလာပြီးတော့ပူဇော်နေတဲ့ကွဲပါမလီဤလိုက်တာဤရနဲ့ချောက်ဆရာကောင်းတာချောက်ဆရာဟေးအနည်းဘုံနဲ့ဟင်းမသာชูบาบีนอกตะลุงมีแทบหมดยัดทาเลยอ้าวบาบีตาก็เป็ดตัวเลยลูกขอว่าได้ดีโลอลงก็แล้วจําไว้อเวยราณีอ่ะบาได้อันเดียมาบาได้ထားတဲ့နံပါတ်စင်အလိုက်ခေါ်နေတာဖြစ်ပါတယ်အခုရှုပ်ပဲလုံးဝမဲဆိုင်ကိုစားပြုအလုံးဖြစ်ပါတယ်ရှုပ်ပါပြီကျွန်တော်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 က
စင်းလေးတွေကိုယ်ပြန်ချို့တာပါဒီလိုမီရှူမီပန်းတွေကတော့ကျွန်တော်တို့ရှမ်းနှစ်တိကူးတွေမှာလဲခုံရင်းเจ้าတွေမှာအဲ့လိုပြစ်ဖောက်တာဒါနှစ်စင်းနှစ်တိုင်းရှိပါတယ်ရိုးရပွဲတစ်ခုလိုပါမယ်လာညာကြံလေးပါครับเดี๋ยวจะดําเนินให้ต่อไปว่าป่านะครับยัดต่อซ้ายนะจากตรงนี้ไปซ้ายในทางที่ถนัดต่อโอเคไอ้ตัวนั้นจ๋าอย่าเอาชื่ออ่ะကာတရီဆိုလို့ရှိရင်လည်းမတော်တဆပောက်ပွဲမှုတွေလည်းရှိတတ်ပါတယ်ဒီတလုံးကတော့မဆိုးဘူးတဲ့လှတယ်တဲ့ပြစ်နေပါလားဗျအခုအလဲကြခေါ်နေပါလားဗျลำพูนมาถึงแต่ไปดองนะก็ตามเรียกเออกุดะลงกุดะลงว่าတော့ลำพูนမြို့เนปูซาปุอารมณ์ဖြစ်ပါတယ်ခုံကြီးပြန်ပွဲမှာကျွန်တော်ရိုးရာဝက်စစ်ဘူးနဲ့ပြုလုပ်ထားတဲ့ box file လို့ခေါ်တဲ့ mishu miban ထောက်လို့တဲ့ပြန်ပွဲပอย่าล้มนะเว้ย
那都弄，那都弄凶的吧。ลาบามิงลาบาอีลูกดูว่าโอ้อัลโลไปเด้มิงลาบามาอีตีรีเต็งนะမိုင်းပြတဲ့လက်ဆောင်လေးမနီယာမှာရပါတယ93 မီးရှို့ဖို့သွားပါပြီဟုတ်ပါဟုတ်ပါအမစင်ကာပူကနေပထမဆုံးထည့်ပေးရဲ့လက်ဆောင်ဟာနောက်ဆုံးမှရတယ်အေးဝိုးအာလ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 ာယူရီးယားဘာလို့អော်ပါလူမျိုးမီရှူမိပန်းဖောက်ပြီးတော့ပြိုင်ပွဲတွေကတော့ကျွန်တော်တို့ထိုင်းနိုင်ငံရဲ့မြောက်ပိုင်းတို့ကျွန်တော်တို့ဒီရှမ်းပြည်နယ်အရှေ့ပိုင်းတို့တောင်ပိုင်းတို့မြောက်ပိုင်းတို့မှာပဲရှိရလို့ကြားပူပါတယ်
ာမိုက်တယ်ကွာစကြောလို့အဲ့ဒီလုံးကတော့အလာဆုံးပဲมีตากาพุ่งตะบาเนี่ยกัปปิยะตะบาลั่นชอกลาไปชู่บาร่อมั้ยเอ๊ะจนเอชิเตะๆมาบาเว้ยပေတရား20လောက်အပွားနဲ့ရှုပါတော့မယ်ရှုပါတော့မယ် channel တွေထွက်ပြပါပြီไล่ละฮะขึ้นมาเลยนับแต่ชาวบาบาบีมิงลาวาแอนดี้ดอทซอนดอทซอนมิတော့တော့စမ်းမြင်မျက်စိရမမြင queen ji queen ji ကိုယ်တိုင်ရှုတာပါ哇不得了麼厲害啊誒都怕ได้แล้วขาดแล้วเนี่ยอีนี่เราไม่เล่าวะမင်္ဂလာညချမ်းလေးပါထတ်တူထတ်မြအိမ်မက်လှလှလေးမက်နိုင်ကြပါစေဒီမှာတော့ຢາດີတို့ကအေးပါတယ်ထိုင်းကျွန်တော်တို့တာချီလိမ့်နဲ့နေဆက်မဲဆိုင်မြို့လေးမှာပါမဲဆိုင်မြို့လေးရဲ့ပါမွေရက်ကွက်ကဖုန်းကြောင်းပါပါပါဒါတော့ပြက်သွားတယ်လို့ခေါ်ပါတယ်ဒီလိုအလုံးမျိုးဆိုရင်စုမရပါဘူးအချိန်လဲကြာရမယ်အဲနောက်တစ်ခုကမီရှူရဲ့ဒီဖွာထက်တဲ့ဖြာဖြာပြီးထွက်တဲ့အချိန်အကြာမြင့်မှုလှပမှုအမြင့်အဲ့ဒါတွေကိုအမှတ်ပေးပါတယ်အခုစောစောကလို့အလုံးမျိုးခဏတာနဲ့ပောက်ပြီးတော့ဒီလိုမျိုးမီးခိုးတွေပဲထွက်သွားတယ်ဆိုရင်ဒါပယ်တဲ့အလုံးဖြစ်ပါတယ်
ကျွန်တော်တို့မြန်မာနိုင်ငံရဲ့အနေနဲ့အရရမှာရှိတဲ့ထူးခြားတဲ့ပွဲတွေရှိရင်လည်းဖိတ်ကြားနိုင်ပါတယ်ကိုယ်စရိတ်နဲ့ကိုယ်လာပါမယ်ဒါပေမဲ့ကျွေးရမှာเนาะသမင်းတော့ကျွေးရမယ်နေဖို့တော့ဖန်တီးပေးရမယ်လာခဲ့ပါမယ်မင်္ဂလာပါကီကီမင်္ဂလာပါအန်ဒီခင်ခင်မာဒီလိုအလုံးမျိုးဆိုရင်လည်းဒါပယ်ပါတယ်မင်္ဂလာပါကိုကျော်မင်္ဂလာပါညီမလေးစင်မေကျော်ကြီးနေကောင်းတယ်နော်တကယ်ပြောတာပါမှုသခင်မိမိတို့ရဲ့မြို့တွေနေတွေမှာအထင်ကရပွဲတော်တွေပေါ့နော်ဟိုလေလိုင်းကိုခြံစည်းရိုးမခတ်ထားဘူးဆိုရင်ပြောတာပေါ့နော်လာပြီးတော့လိုက်လွှင့်ပေးပါမယ်အများသူငါတပြည်လုံးသိအောင်ကိုယ်စရိတ်ကိုစားပြီးလာမှာပါမလာပါဘူးဒီအလုံးကဒါကတော့ကျွန်တော်တို့ဒီလိုဗောမီရှူမိပန်းဝစီဘူးတဲ့ကိုထည့်ပြီးတော့ပြစ်မြေကြီးတဲ့ကိုမြုပ်ပြီးတော့ပြစ်ဖောက်တဲ့ရိုးရာဟာထိုင်းရိုးရာနဲ့ကျွန်တော်တို့ဒီရှမ်းရိုးရာကအတူတူပဲသူဆက်နွယ်ပြီးတော့ပတ်သက်နေပါတယ်မင်္ဂလာပါမာတန်အေးဟုတ်နေကောင်းပါတယ်ညီမလေးစင်မေကျော်တတိယပါတယ်မင်္ဂလာပါလတ်ဖလာဝါဒီအလုံးလှပါတယ်အရင်တော့မဟုတ်ပါဘူးမင်္ဂလာပါအန်တီမီမီสวัสดีครับตีน้อยအဝေးရောက်ချစ်သူပကံကိုလည်းရောက်ပြီပါပြီဒါပေမဲ့ထပ်ပြီးလာလဲပါအောင်မယ်อยู่ที่วัดป่าเมยนะครับอยู่ที่วัดเนอร์ที่แม่สายนะครับอำเภอแม่สายจังหวัดเชียงรายนะครับที่ห่างจากชายแดนก็ไม่ไกลเท่าไหร่นะครับประมาณสัก 4-5 กิโลเองนะครับก็ตอนนี้มันแข่งกันจุดบ่อไฟนะครับที่ชวนประธานถนนชวนประธานที่ลานวัดป่าเมยนะครับนี่ก็เป็นงานจัปนาท่านครูบานะครับอายุ64พรรษาโอ้ดาล่าแล้วดาล่าแล้วကျွန်တော်တို့ဒီมาแล้วจัปนาကိုท้ายหลูတော့จัปนาบ่เนาะอยู่บาเนปาลีปาลีปาลาสกาบ่เนาะတိချင်းတီတာတော့မရဏလို့တုံးပါတယ်သူတို့ကတော့ဘုံကြီးတွေဆိုရင်ပြောတာပါเนาะလူကတော့ตายပေါ့တီတယ်ပေါ့လူကတော့ဟုတ်မိုးကုတ်ကိုလာလဲဖို့မနေရအောင်ပြောပါသေးတယ်မိုးကုတ်ကိုကြုံရင်သွားလဲမယ်လို့မိုးကုတ်လည်းသွားချင်ပါတယ်ပြီးတော့ကချင်ပြည်နယ်ခေါလန်ဖူးဘယ်သူမှမသွားတဲ့နေရာအဲ့ဒီလိုနေရာမျိုးသွားလဲချင်ပါတယ်အများလူတိုင်းရောက်ဖူးတဲ့အမြင့်ဆုံးတို့
မိခါမလီခါတို့အဲ့လိုမျိုးသွားမဲ့စားပေါ့နော်ဘယ်သူမှမရောက်သေးတဲ့နေရာအဲ့လိုနေရာမျိုးတွေကိုသွားချင်ပါတယ်ဟုတ်မွန်ပြည်နယ်အမျိုးသားနေပဲနေလဲဗျတစ်ချက်ပြောကြည့်ပါဒီကြတဲ့ကျွန်တော်နိုင်ငံခြားခီးစဉ်လေးရှိနေပါတယ်မန္တလေးလာရင်ညီမလေးဇင်မေကျော်ပုံနေတယ okay ပူဇော်တယ်လို့ပြောလို့ရပါတယ်ဘူချာပါနော်ပူဇော်တယ်ပူဇာတာတော့ပူဇာဘူချာသူတို့ကတော့ဘူချာလို့ပြောပါတယ်ကျွန်တော်တို့မြန်မာပါဠိကတော့ပူဇာပူဇာနာပူဇာနေရနံဒီပြန်လုံတော်မူပါတဲ့ဘဝနတ်ထံပြန်လုံတော်မူပါတဲ့ဆရာတော်ဘုရားကြီးကိုဒီလိုမိရှူမိပန်းနေနဲ့ပြစ်ဖောက်ပြီးတော့ပူဇော်တာပါပြိုင်ပွဲဖြစ်လေချင်းပါတဲ့သဘောပေါ့နော်အားလုံးပေါင်း46လုံးရှိပါတယ်46လုံးရှိပါတယ်ဒါရှိမှမြင်နေရတဲ့ကျွန်တော်တို့ဒီကရဝိတ်လိုလိုဟင်းသာလိုလိုစင်ကောင်းလိုလိုအစွယ်နဲ့အဲ့ဒီရဲ့ကြောပေါ်မှာပုံပြတ်တတ်ပေါ်မှာကျွန်တော်တို့ဆရာတော်ဘုရားရဲ့ရုပ်ကလပ်အကောင့်တင်ထားတာပေါ့နော်အလုံး50တော့နော်အလုံး50လား46 9လုံးလို့နောက်တစ်လုံးဝင်လာ50ဟောနောက်တစ်လုံးထပ်လာတယ်ဆိုတော့အလုံး50တဲ့အခုပဲချက်ချင်းပဲကျွန်တော်ရဲ့သတင်းတော့တော့နန်းကြပြူလာပြီးတော့တင်ပြဖို့ထားပါတယ်မကြောက်ဘူးဘယ်နှလုံးရှိပြီလဲဆိုအခုဒါ24လုံးမြောက်ပါအေးပြေးရေဟိုဒီလုံးလာရနော်ဟို25 25နော်25လုံးမြောက်25လုံးမြောက်ပြိုင်ပွဲဝင်มาဖြစ်ပါတယ်အားလုံးပေါင်းအလုံး50တိတိရှိပါတယ်အဲဘယ်သူတွေပထမရမယ်တော့မသိပါဘူးနော်ပေါင်းပြီးပေါင်းနေတဲ့လုံနေမှာကြိုက်မင်္ဂလာညချမ်းမှာအေယာဝရီအလွမ်းအဲ့ဒီနာမည်လေးပြင်လိုက်ရင်ကောင်းမယ်ထင်တယ်โอ้ကြောက်စရာကြီးရောအဲအပေါ်တက်သွားကြီးစမ်းတာတော့မြေကြီးတွေကနေဒီဝစစ်ဘူးကအပေါ်ရှံပြီးတက်လာတာပါအမလီကြောက်စရာကြီးဒီအဝရီအလွမ်းဆိုတာကြာရင်ကျွန်တော်တို့ကမြစ်ဆုံဆယ်ကြီးကိုလုတ်ဖြစ်သွားပြီဆိုရင်ဒီအဝရီကိုတကယ်လွမ်းရတော့မှာပါ26လုံးမြောက်အောင်ဖန်မြို့နယ်ကိုစားပြုအော်သွားပြီပြက်ပြီဒါလည်းမလောက်
မင်္ဂလာပါကိုနေရူမင်္ဂလာပါလပ်ဖလာဝါမင်္ဂလာပါအမဆန်းဆန်းမော်မင်္ဂလာပါကိုလွင်မူမင်္ဂလာပါပန်စုပါမင်္ဂလာပါကိုစိုးနိုင်လင်အခုတာချီလေးရဲ့ကဲ့ရဲ့မေဆိုင်မြို့မှာပါမင်္ဂလာပါကိုလောက်ပါမင်္ဂလာပါ Kevin မင်္ဂလာပါအမနှင်းနန္ဒာယုမင်္ဂလာပါတော်ဖိုးလီနန်းလေးပါပါတယ်ပါလာတဲ့သေးတယ်ပါလာတာပါ့မောင်ဝဲနေဟာသွားပြီပြက်ပြီမင်္ဂလာပါကိုအေးမပမောလွေကျေပမောလဲလာမှာပါပမောကကျွန်တော်ရဲ့ဇာတိမျိုးဆိုတော့ပမောမှာအမျိုးတွေရှိပါတယ်မင်္ဂလာပါမပန်စုပါမင်္ဂလာညချမ်းလေးပါမင်္ဂလာရှိတဲ့ညလေးတညို့တာတာရရနဲ့ဖြတ်သန်းနိုင်ကြပါစေအိမ်မက်လှလာတွေမက်နိုင်ကြပါစေနေ့ရက်တနေ့တာလေးကိုကောင်းမှုကုသိုလ်တွေနဲ့ပဲနေ့စဉ်နေ့စဉ်အချိန်တိုင်းအချိန်တိုင်းဖြတ်သန်းနိုင်ကြပါစေမိသူ့ကိုမှအမုန်းမပွားပဲမိသူ့ကိုမှအတင်းမပြောပဲနဲ့မိသူ့ကိုမှမနာလိုမစ္စရိယစိတ်မပွားပဲနဲ့ကောင်းတဲ့စိတ်လေးနဲ့နှလုံးသွင်းပြီးတော့ဖြတ်သန်းနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့တာပါတယ်နော်အားတော့နည်းနည်းနီးရဲ့နောက်ကိုဆုပ်မှရအောင်အာဘူးလဲပြောလို့မဆုံးဘူးစစ်ကြမ်းတာဆက်ဆိုးတဆိုးအော်လေးနည်းနည်းလေးပြန်လေးလွန်မင်းဟဲ့တော်နီးလားครับตอนนี้อยู่ที่อำเภอแม่สายจังหวัดเชียงรายนะครับโอเคโอเคมิงลาญาจันเลบามีสุลายอเมดอยินชวยมิงลาบากุติฮะมิงลาบาทัตตุทัมญะปี้อาบาซีရွေးဤမင်္ဂလာပါကျွန်တော်ရှိပါတယ်နေ့တိုင်း light တွေလွှင့်ပေးပါတယ်မလွှင့်တာဆိုတော့2ရက်3ရက်ပဲရှိပါသေးတယ်
ကိုငမွေတို့ရေဘယ်လိုရည်လဲဆိုတော့ဘယ်လိုပြောရမလဲဘယ်လိုရည်လဲဆိုတော့ဒီလိုပဲရည်ရလေမင်္ဂလာပါကိုအောင်စုဒီမဲ့ဘုံမုံတိုင်းမင်္ဂလာပါหลายหลายสู้แน่ๆเลยหลายอายไม่ลาออมิงลาบานี่กะบามิงลาบาชาเต้มิงลาบานอซินอูลูที่เท่าไหร่นะ332ချင်းမိုင်ကုစားပြု32လုံးမြောက်ရှုပါတော့မယ်မင်္ဂလာပါညီမလေးလိုက်ရက်ကဗျာမင်္ဂလာပါအန်တီစင်ကျေးဇူးတင်ပါတယ်တော်ရင်ရွှေကျေးဇူးပါကုတီဟာนิ้ววีวีอ่าวไฮตองจี้หลอกတော့မလှဘူးဗျကိုချစ်သူအောင်ရင်အဲဒီမဲ့လဲသူတို့ရဲ့ရိုးရာကတော့တမျိုးပေါ့เนาะကျွန်တော်တို့ရှိမှာကြတော့တမျိုးဟိုတနေရာနဲ့တနေရာတော့မတူပေါ့ဘ ഹു ဒုတာအဖြစ်ပေါ့မင်္ဂလာပါကိုမျိုးမြောင်လမ်းဖုန်မြို့ကိုစားပြုမီရှူမီပန်မိထီလာကိုလာလဲပြီးပြီလေကဘာကျော်တဲ့တောင်ကြီးကိုတော့ရှင်လို့မရပါဘူးဒါဟိုတကယ်ပွဲကြီးလည်းမဟုတ်ဘူးเนาะသူတို့ဒါကဟိုဘယ်လိုခေါ်မလဲဆိုတော့မိဒီမီရှူမီဘန်းနဲ့ပြန်လုံတော်မူွားတယ်ဘဝနတ်ထံပြန်လုံတော်မူွားတယ်ဒီကကြောင်းတိုက်ဆရာတော်ဘူးသူတို့ကပူဇော်တယ်ပြိုင်ပွဲပေါ့เนาะဒါတော့သူတို့မီရှူကကျွန်တော်တို့ဒီတတောင်လောက်ပဲရှိမယ်ဗျတတောင်နည်းနည်းလေးပဲကြော်မှာဝဘိုးဝါရဲ့အစ်စ်တစ်စ်သာအဲ့လိုမျိုးပေါ့သူကမီရှုထွက်ပြီးတော့နောက်ဆုံးပြီးကန်ဒီမှာသူကပုံးဆိုမှအတန်ထွက်နိုင်ပို့ပြီးတော့အမှတ်ရတယ်ဒါမဲ့သူကတိုက်တော့မထွက်ဘူးဒါပေမဲ့အလုံးအလုံးထဲမှာတော့ဒီတလုံးထွက်သွားတာပေါ့တချို့အလုံးနေဆိုရင်တော်တော်ကျွဲတာဘုံဘုံမှာဟုတ်ချာတိတ်အိမ်လာလဲပါမယ်နောက်တစ်ခေါက်လာလို့ရှင်နော်မကြခင်လာမှာပါหลวงพ่อนี่อายุ64ครับก็4 64ก็44พรรษานะครับ64 6ตะต่อ64บาวาโรอ่ะ44วาบาตรุษิมาเอี้ยนจูราไม่ရှိဘူးลองกะซาวายข่มนี่ไม่ตวยဘူးဈေးဆိုင်တွေလာပြီးတော့ဖွင့်တာမရှိဘူးအလူပေးတဲ့အဖွဲတွေရှိတယ်ပြီးလူကြီးလူငယ်ကလေးအွယ်မျိုးမျိုး
ဝိဖြူဝိအပေါ်အဖြူအောက်ဖြူနဲ့ဝိဖြူစင်ကြယ်ဝမ်းဆက်နဲ့လာပါတယ်အော်ဟုတ်ကဲ့ချာတိတ်အပ်ပေးပါမယ်တချို့ addict မဖြစ်တဲ့အကောင့်တွေကိုအပ်ပေးပါမယ ဝီယန်ချိုင်မြို့ကဘီးနောင်ရက်ွက်ကမီရှူဖြစ်ပေါ့နော်နာမည်မီရှူနာမည်ကလည်းဘီးနောင်မီရှူရဲ့ကဲချိန်ညာလေးဆိုတော့ပြောပါပါတယ်နာမည်ကြာရယုံတဲ့တွင်တော်တော်ချက်သိန်းအောင်ထားပါတယ်တဲ့ဘီးနောင်ဆိုလို့လာတဲ့သူကလည်းခမောက်ဆောင်းပြီးတော့ပူရိန်နောင်ဆိုတာဘရင်နောင်ကိုပြောတာပါကာကိုအရင်ပြေးသွားပါဦးနဲ့ยังรอเธออยู่มิงลาบาสวัสดีครับปีเดซุนะปีบาซีဒီလင်းသားလေးမင်္ဂလာပါကုစုမအောင်မင်္ဂလာပါအန်ဒီတော်ရင်ရွှေအပိရဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ကဘုဒ္ဓတရမယ်ကောင်းလို့ရရာလေးတွေကိုပဲလွှင့်ပေးခြင်းပါတယ်ထိုင်းနိုင်ငံမှာအလုပ်လုပ်နေကြတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတွေတိုင်းရင်းသားမိဘပြည်သူညီကိုမောင်နှမတွေအားလုံးတတိဝရိယနဲ့အလုပ်လုပ်ကြပါဒီနေ့စိတ်မကောင်းစရာပါသေးရောမှာမတော်တဆတတ်လိုက်ပြီးတော့လက်နှစ်ဖက်စလုံးဖြတ်လိုက်ရတယ်ရခိုင်တိုင်းရင်သားလေးကိုသွားရောက်ပြီးတော့ကျွန်တော်တို့ကြည့်ရှုခဲ့ပါတယ်ဖြစ်တာကတော့ပြီးခဲ့တဲ့တလပိုင်း17ရက်နေ့ကတည်းကဖြစ်တာပါကျွန်တော်တို့လည်းအကြောင်းမကြားနောက်ဆုံးမှဒီပဲသေးရုံရောက်လာမှပဲအလို့ရှင်ကစေဘူဝါကတည်းဒီဘုရားကလေကုသစိတ်ဒီမပီးတဲ့အတွက်ကျွန်တော်တို့ဒီမှာရှိတဲ့ထိုင်းနိုင်ငံရောက်ထိုင်းနိုင်ငံမြန်ဆိုင်မျိုးရောက်မြန်မာနိုင်ငံသားများနဲ့ကုညီဆောက်ရှောက်ရေးစည်းစမ်းညှိနှိုင်းရေးအပွဲပေါ့နော်ဒါရှိလိမ့်မှာအခြေဆိုင်တဲ့
CNC MC အဖွဲ့တွေနဲ့အတူသွားရောက်ပြီးတော့ကျွန်တော်တို့ကြည့်ရှုပြီးတော့အားပေးစကားတွေပြောခဲ့ပါတယ်။လက်နှစ်ဖက်ဖြတ်ပလိုက်ရတဲ့အပြင်ချီမပါ၊ညာဖက်ချီမပါ၊ဒါကဖြတ်ပြရပါတယ်။အဲ့တော့ဟုတ်တန်းတန်းအဲ့တော့ကိုအလုံးလုံးမဲ့နေရာဒေသတွေမှာအနေရရှိနိုင်မဲ့အရာတွေကိုကြိုတင်ကြည့်ပါ၊ဓာတ်ကြိုးတွေကိုရှိတဲ့နေရာလေဆိုရင်ဝေးဝေးလန်းလန်းနေပြီးမှအလုံးလုံးကြဖို့တိုက်တွန်းလိုပါတယ်ဟိုတလောကဘန်ကောက်မှာဂရင်းပြုတ်ကြတော့လည်းကျွန်တော်ပြောဖို့ပါတယ်အားလုံးသတိဝရိယနဲ့လောက်ခံကြဖို့ဖြစ်သွားရင်ကိုပဲခံရမှာပามิงลาบาม่ามูก้องเงินเยอันดีลาอกูลาတော့မသိဘူးมิงลาบาดีเซมบาญะอกูอ่ะล้อๆเสียเฟฟวารีลาญะဖြင့်เนี่ยဒါကတော့ဘရင်တော်မီဖြစ်ပါတယ်။ဒါများထိရလားလို့လန့်သွား။အေးလေမောက်အိမ်နေဆိုလန့်သွားတာပဲ။သူကမတော်နဲ့မောက်။အေးလိုက်တာနော်။ဘာပိုင်လောက်လိုက်အောင်။ကိုဝေလွန်းကိုဝင်းလင်းမင်္ဂလာပါဟမ်ဒီနားအလုံးလုံးလားအဲ့တော့နောက်နေနေဆုံးမှရမယ်ဒီနားဆိုတော့နည်းနည်းနီးရပြေးပြီပြေးပြီဟာဒီကစပါဒီဗီစပါဒီနားเป็นไงแม่ไม่ได้เจอตั้งนานเนี่ยยังรอเหมือนเดิมนะไปทำงานที่ไหนครับอยู่แม่ฟ้าหลวงอ๋อย้ายไปที่อำเภอแม่ฟ้าหลวงเหรอครับโอ้ครับครับยินดีด้วยมีอะไรมีอะไรประสานกันนะครับเจซูบากูปั้นอ๋อว้าเนี่ยขวายเนี่ยตูเนาะไงแหละอ๋อไอ้ตั๊บปะไล่มั้ยอืมปั้นมือหน่อยเนาะเอ๊ะถ้าว่างจ๋าก็งานให้จวนไปแห่แล้วกันดีกว่าฮะถ้าห้องกับแฟเตอร์เจ้าห้องกับบ่เลยว่ะมือกีตาร์แล้วมาตีกองนี่มันมาเข้ากับรถอ่ะครับนะครับวันนี้ผ่านยางสักครั้งนะครับก็ลองพ่นพ่อผมไปดอกแล้วก็เอาเขายากแล้วแต่เจ้าหลานบางเพียงพอกันมาได้นะครับก็แล้วลูกพ่อลูกปุ้งนะครับกินก็ได้จุดแล้วเหรอถือว่าจะมาเป็นหางเครื่องทางหน้าวิธีนี่ก็ได้นะครับก็อาดาคืนไปแสดงที่อำเภอครูตันเมียนมิงลาบาเปียจันน้อยอ่ะท่านที่เอาคนนั้นเลยครับนะอาดาคืนตัวงานก็อาจจะทําโกงนิ้วล่ะเปียโกทานนะครับวัดขอตึกยังว่าวัดใจมวยประชาชนครับประตูพุทธเขาประตูละครับเป็นจากงานคณะดลอยสีน้ำย้ายก็ไม่พอมาเห็นต่อตีเนี่ยเลยอ่ะน้าวาพี่ลาป่ะล่ะซ้อๆอ่ะ
ตอนนี้ศูนย์เดือนนะครับถ้าผมว่านะครับพี่น้องสนใจคณะดนตรีคณะชุดนี้นะครับติดต่อได้ที่ท่านเจ้าคุณเพนนะครับเจ้าคุณเพนจะได้หรือว่าตุ๊กตี้เมย์ครับเดี๋ยวผมจะแสดงวัดประทับแสดงนะครับอาหารที่เจ้าแบบนี้ได้นะครับทุกตัวตัวติดลงล่าพงศ์ยี่เปลี่ยนบวยยောက်นี่ล่ะบาพงศ์ยี่เปลี่ยนบวยมามีชูมีบันเปลี่ยนบวยหลุดตาจี้นี่บาเลยอะลง40หมอกรอบถัด10ลงมาจำมาโดเลยเขาไม่เคยเห็นไงให้มันถ่ายทอดสดอ่ะแข่งขันแข่งขันทำพี่อากูให้มันบาเปว่าล่ะพี่อ๋อเมไซมิวมาบากูให้มันเมไซมิวก็เจอเราปาหมวยพุ่งยี่เจ้ามาพุ่งหนอจีเปลี่ยนหนอมูว่าบาเด้มันแผ่นจ่ายยินอนิมะสาปนะมีตัวมีตินจูมาဖြစ်ပါတယ်ဒီมาပါနောက်มาပตะลงเนี่ยตะลง2ปี2ปีคว้ากว่ามาเมจีเดียวหมกท่าล่ะบาอะกู42ลงหมอกဖြစ်ပါတယ်อุ้ยคนนั่งนั่งนั่งอ้าวผมว่าเฮ้ยเขาอ่ะลูกอ้าวดีก็ดีตลอดเจ็บดิรู้แล้วครับท่านทำอย่าลูกเขาเนี่ยพี่ยอดมาตายลูกเฮ้ยเฮ้ยนะเขาจี้ตรงข้างไหนครับรู้ครับรู้ครับไม่เป็นไรครับไม่เป็นไรครับไม่ใช่ไงไอ้เฮ้ยเฮ้ยကျေးဇူးတင်ပါတယ်ကိုဟိမင်းအားပေးတဲ့အတွက်စိတ်ရှိလက်ရှိเมสายမျိုးมาပါเมสายမျိုးมาပါဟုတ်เมสายเป็ดชั้นมาပါดาชิเล่เมสายဒီเป็ดเนซ่ามาပါ43ลงเหมี่ยวชู่มาဖြစ်ပါတယ်
对。飘南米里的煎的哈是吧？好的，飘南米也煎的哈嘞。蟹肉煎。嗯。哎。来吧，明个喇叭呀。爸嘞，一打木啦，一打木啦，明个喇叭。那没来怕了，看了哎。明个喇叭，五点温。一秀呢啦，哦一秀呢。秀比啦，叫住啦。打不满你啊嘞，打不满你，招不掉了，不满得了，哦，不能打嘞，不能打嘞喽，冻蛋，哦，阿皮阿巴喽嘞，阿皮阿巴喽嘞，啊，阿米哦，打阿米那尼啊啦，阿米阿巴喽嘞，那到底要不，阿皮阿巴山的不比要不？你给我们那边要嘞？他还要的，大家集中了。好啦，大家都地方边要你了。你给我们那边要你了，大家集中了。没有啦，包没多呢。好啦。阿皮啊，办个嘛不？大呗。哦，你太老顽童了，靠啦嘞！靠风卡。จนอพงอ่ะพงกะผิดรู้ไม่อยากบูท้ายสุดอย่าอลกาจนอฟรีอินเทอร์เน็ตไปทาบาเลยยังอะไรนะยังรอเธออยู่ยังรอเธออยู่อืมเจซูอายเต็มมาเลยขอบคุณที่ช่วยเหลือนะครับก็โทรศัพท์สัญญาของของพงนี่เออจนพงกาประสันแท้เสียไม่รู้บ่าวโอ้ดาดาเราตะเฟ่เนี่ยตะเฟ่ดาหล่องเนี่ยเปี่ยวเนี่ยบ่เปียยุติเยโอ้บลูคอมเลยมีหล่องว่าเลยบ่มาลามาปานเนี่ยสุดยอดเดียวเดียวซาจานเอาใจแล้วบอกจีจูมีอะไรจะมาเลยไอ้ลูลีพี่อภิเดชด้วยจุนอฟงอ่ะซาบิโดดีกลีกูเรียกเวียนตัวเลยเชิงเรียกซาบิโดพงกะกับพี่ลูมีอะไรบ้างจุนอาทีใจตลาดโตหมดเนาะลาเซนจุนอาพยาปีเช่นท่าละขอบคุณครับขอบคุณถ้าเราเมจันมิวกูซาบิโอเคว่าท่านนั่งงานมาลงนี่จ้าเลยกูรู้อามารู้นี่ลีรู้ยาได้ประสานอยู่ล่ะสุทาวามาที่แหละบ่เนาะแกตรุดีอ่ะเลยย้ายไปบ่เนาะ